ကျွန်တော်တို့လက်ရှိချီနေမှာ CNA CDF အားလုံးပေါင်းလိုက်ရင်လက်နဲ့ကင်ပြီးတော့တင်တန်းကောင်းကောင်းဆင်းထားပြီးသား2000ကျော်ရှိပါပြီ။အဲ့ဒီ2000ကျော်ရင်းအားနဲ့ကျွန်တော်တို့ချင်းပီကိုကောင်းကောင်းကျွန်တော်တို့ထိန်းနိုင်တယ်။ကောင်းကောင်းကောက်ွေးနိုင်တယ်။ဒီမနက်ငယ်ရဲ့နောက်ပိုင်းအိန္ဒိယနယ်စပ်မှာရှိတဲ့ချင်းမျိုးတပ်တပ်ဦး CNF ဌာနချုပ်ကိုစစ်ကောင်စီကလေယာဉ်တွေတုံးပြီးဘုံကျဲရလောက်အောင်ချင်းပြည်နယ်အတွင်းမှာတော်လှန်ရေးအင်အားစုတွေဘယ်လောက်အထိစိုးမိုးထားနိုင်ပါသလဲ CNF ရဲ့ခေါင်းဆောင်တဦးဖြစ်တဲ့ဒေါက်တာစလိုင်းလျံမုံစခေါင်းကတော့ချင်းပြည်နယ်ရဲ့80ရာခိုင်နှုန်းကိုချင်းတော်လှန်ရေးတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်ပြီလို့ပြောပါတယ်ဌာနချုပ်ကိုဘုံလာကျဲတာဟာလူသားမဆန်တဲ့စစ်ရာဇွမှုကိုမဲအောင်လိုက်တဲ့စစ်ကောင်စီကကျူးလွန်လိုက်တာလို့ပြောဆိုလိုက်တဲ့ချင်းမျိုးသားတပ်ဦးရဲ့ဒုတိယဥက္ကဋ္ဌဒေါက်တာစလိုင်းလျံမုံစခေါင်းကိုချင်းပြည်နယ်ရဲ့တော်လှန်ရေးအခြေအနေတွေနဲ့ပတ်သက်ပြီးမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဆရာရဲ့မိခင်အဖွဲ့အစည်းဖြစ်တဲ့ဒီချင်းမျိုးသားတပ်ဦး CNF ဌာနချုပ်ကိုပြီးခဲ့တဲ့ရက်ပိုင်းမှာစစ်ကောင်စီကလေရင်နဲ့ဘုံးလာကျဲတာမှာဒီတပ်ဖွဲ့ဝင်5ဦးကြဆုံးတယ်ပြီးတော့အဆောက်အဦတွေတချို့ပျက်စီးတယ်ထိခိုက်ဒဏ်ရာရတဲ့သူတွေလည်းရှိတယ်လို့သိရတယ်ခင်ဗျအဒီလိုရအပေါ်ပထမဆုံးအနေနဲ့ဗာများပြောချင်ပါလဲခင်ဗျအခုလိုမေးမြန်းတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့ချင်းမျိုးတတ်တပ်ဦးရဲ့ဌာနချုပ်ကိုလေရင်နဲ့ပုံချေးပြီးတော့လာရောက်တိုက်ခိုက်တယ်ဆိုတာဒါလူမဆန်တဲ့လူသားမဆန်တဲ့စီစားရုံမှုကိုမြောင်းလိုက်နဲ့ဆက်ကဆက်အဖွဲ့ကကျူးလွန်တာပဲလို့ကျွန်တော်ပထမအနေနဲ့ပြောချင်ပါတယ်ကျွန်တော်ဘာဖြစ်လို့စိစာကျွေးလို့ပြောလိုက်တယ်ဆိုတော့သူတို့ target ထားတဲ့ target နေတာတွေကတာမန်လူတွေနေတဲ့နေရာဖြစ်ပါတယ်ပြီးတော့ဆေးရုံတွေပါပါတယ်ဆိုတော့ဒါတွေဟာဒါစီဥပဒေရဒါစီပွေးမှာ target မထားရမယ်နေရာဖြစ်တယ်လို့ကျွန်တော်ပထမအနေနဲ့ပြောချင်တယ်အဲဒါဆိုစိစာကျွေးမှုကိုကျူးလွန်တာဖြစ်တယ်လို့ကျွန်တော်ပြောချင်တယ်နော်ဒုတိယအနေနဲ့ဒီကိစ္စကိုကျွန်တော်တို့နေဆပြီးတော့တိဟိုသူတို့ရဲ့အတွင်းသတင်းတွေပေါ့နော်သူတို့အတွင်းသတင်းတွေကိုကျွန်တော်တို့နိုဗ ెంబ ာလကလေးကတီးထားပါတယ်သူတို့အနေနဲ့ကျွန်တော်တို့ CNF ဌာနချုပ်ရဲ့တပ်ပုံတွေကိုရိုက်တယ်ဘယ်နေရာမှာပဲဘာအင်တွေရှိတယ်လဲလူနေအင်လားဖျားကြောင်းလားဆေးရုံလားဆိုတာသူတို့အားလုံးသိတယ်အဲ့ဒါကိုလေကျွန်တော်တို့သိတယ်ဆိုတော့အဲ့လိုလာပြီးတော့ဘုံချေတိုက်ခိုက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ CNF ခိုင်းရဲ့လက်ရှိဒီနေရာကဟိုအိန္ဒိယနဲ့မြန်မာနေဆက်ရဲ့ဟိုချောင်းလေးပေါ်မှာတည်တာဖြစ်တော့ကျွန်တော်တို့ဟိုဟာကို CNF ဌာနချုပ်ကိုဘုံလာတိုက်ခိုက်မယ်လေရင်နဲ့တိုက်ခိုက်မယ်ဆိုရင်အိန္ဒိယနိုင်ငံရဲ့အာလေပင်နေမျိုးပေါ်တဲ့ air space ကိုမချိုးချော်ပေးနဲ့သူတို့မလုံနိုင်ဘူးထို့အတွက်ကြောင့်အိန္ဒိယဖက်ကလည်းဒါကိုဟိုဘာခေါ်မလဲ hunter ပေးတဲ့နေပေါ်နော်သူတို့ခင်ဗျားတို့ရဲ့ air space ကိုမချိုးချော်ဖို့အတွက်ကျူပြီးတော့သတိပေးတဲ့နယ်ဆိုတော့အိန္ဒိယကိုလည်းကျွန်တော်တို့ပြုတ်ထားတယ်။ဒါပေမဲ့အခုကသူတို့လာပြီးတော့တိုက်ခိုက်တယ်။တိုက်ခိုက်ပြီးတော့နှုတ်ဆုံးလာတဲ့လေရင်ဆိုလို့ရှိရင်အိန္ဒိယနေမျိုးကိုထွက်ပြီးပြီးတော့ပြန်တန်းတယ်ဆိုတာကျွန်တော်တို့ကောင်းကောင်းသိတယ်။ဘုံတွေကလည်းဟိုအိန္ဒိယနေဆက်ဖိတ်ကိုသူတို့ကြေကျုပ်တာကျွန်တော်တို့အများကြီးတွေ့ရတယ်။အဲ့ဒီတွေ့ကြုံအိန္ဒိယဆိုးရရဲ့ယက်တီချက်ပေါ်မှာလည်းကျွန်တော်တို့အနေနဲ့ကစိတ်မကောင်းဘူးပေါ့ဗျာ။သူတို့အနေနဲ့ဤနည်းချင်းနိုင်ငံတစ်ခုအနေနဲ့ပြည်သူဖက်ကမရက်တီပဲနဲ့ပြည်သူကိုအကြမ်းဖက်တိုက်ခိုက်နေတဲ့စစ်ကောင်စီကိုပန်ပိုးသလိုဖြစ်နေတဲ့ဟာမျိုးကျွန်တော်တို့အနေနဲ့တော်တော်စိတ်မကောင်းမှုဖြစ်တယ်ဆိုပြီးတော့ကျွန်တော်ပြောချင်ပါတယ်ဒီလိုမျိုးပေါ့နော်ဌာနချုပ်အထိဘုံးလာကျဲရလောက်ချင်းပြည်နယ်တော်လိုင်းအခြေအနေကဘယ်လိုများရှိနေလို့လဲခင်ဗျာဟုတ်ကဲ့ခုနဟိုကလေဒီနှွေဦးတော်လိုင်းကြီးမှာကျွန်တော်တို့ဟိုကလေးမျိုးဝတ်နေစပြီးတော့ပေါ့နော်မြောင်းလိုင်းရဲ့ဘာခေါ်မလဲအာနာသိမ့်မှုပြီးတော့အာနာသိမ့်ပြီးတော့ငင်းချမ်းစွာဆန္ဒပြရတဲ့လူထုကိုမတရားဖိနှိပ်ဖန်စီထောင်ချတပ်ဖြတ်အဲ့ဒါတွေလုပ်နေတဲ့ဟာမခံမရနိုင်တော့တဲ့ဆိုမှာ2021 April 6ရက်နေ့ကနေစပြီးတော့ကလေးမျိုးကကျွန်တော်တို့ချင်းတူမီနဲ့စပြီးတော့ထောင်လိုင်းရစခဲ့တာဖြစ်ပါတယ်ပြီးတော့မင်းသက်ပြီးတော့ကျွန်တော်တို့ချင်းပြည်တော်ဝင်လို့မှာဒါလုပ်ခဲ့တာဖြစ်ပါတယ်။နောက်ဒုတိယတစ်ချက်နေနဲ့ကျွန်တော်တို့ချင်းလူမျိုးတမျိုးထဲရပြီဒီတော်လိုင်းကြီးကစင်တွေတည်တလားဆိုတာမဟုတ်ပါဘူး။ပြည်ထောင်စုတော်ဝင်လို့မှာရှိတဲ့တိုင်းရင်းသားလူမျိုးပေါင်းစုံကနေအတူတူကလည်းတွေ့ပြီးတော့တော်လိုင်းကြီးစင်တွေနေတာဖြစ်တယ်။အ
ဒါပေမဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေထဲမှာကျွန်တော်တို့ချင်းမျိုးသားတပ်ဦးရဲ့ထူချက်ချက်ကတော့ဒီတော်လှန်ရေးဖြစ်လိုက်တာနဲ့တပြိုင်နက်ဒီတော်လှန်ရေးကဘာတော်လှန်ရေးလဲအဲ့ဒါကိုကျွန်တော်တို့သုံးသပ်တယ်တချို့တွေကပြောတယ်ဒါဟာမင်းအွန်လိုင်းနဲ့အောင်ဆန်းစုကြည်ကြားမှာဖြစ်ပေါ်နေတဲ့ပြဿနာနောက်တချို့ကပြောတယ် NLD နဲ့စစ်တပ်ကြားမှာဖြစ်နေတဲ့ပြဿနာနောက်ပြောတယ်ဘာမှချင်းချင်းဖြစ်နေတဲ့ပြဿနာအဲ့လိုပဲသုံးသပ်တယ်တော်တော်ကျွန်တော်တို့ချင်းမျိုးသားတပ်ဦးကတော့အသေးချာလက်လာသုံးသပ်ပြီးတဲ့နောက်ပိုင်းဒါဟာ1960နှစ်ဘူအွန်ဘူနေဝင်းအာဏာသိမ်းပိုက်မှုရဲ့အဆက်ပဲဖြစ်တယ်စစ်အာဏာရှင်စနစ်တည်ဆောက်ရေးရဲ့လမ်းရှင်ပဲဖြစ်တယ်ထို့အတွက်ကြောင့်ကျွန်တော်တို့ဗမာချင်းချင်းဖြစ်နေတဲ့တိုက်ပွဲမဟုတ်ဘူး NLD နဲ့စစ်တပ်ကြီးမှဖြစ်နေတဲ့တိုက်ပွဲမဟုတ်ဘူးပီတူလူထုတရက်လုံးနဲ့စစ်အာဏာရှင်စနစ်ကြီးမှဖြစ်ပြနေတဲ့တိုက်ပွဲဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ပြည်သူလူထုဖက်ကယက်တီရမယ်ဆိုတော့ကျွန်တော်တို့ပြတ်သားတဲ့ဆုံးဖြတ်ချက်နဲ့အတူကျွန်တော်တို့အင်ယူဂျင်နဲ့လက်မထူပြီးတော့မှဒီဒေါ်လာကြီးချက်မှလက်တွေ့ပါဝင်တာဖြစ်ပါတယ်အဲ့ဒီအတွေ့အကြုံတာဟာကျွန်တော်တို့လူထုဖက်ကယက်တီပြီးတော့ဒေါ်လာတာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ဂတိပြုပြီးသားကျွန်တော်တို့ချင်းလူမျိုးလူတို့ရဲ့ဟိုဟာတင်ကြတာကအုတ်ချင်းခဲဖြစ်ပါတယ်အုတ်ချင်းခဲဆိုတာတိစ္ဆာတရားဖြစ်ပါတယ်ဆိုတော့အဲ့ဒီတိစ္ဆာတရားနဲ့အတူကျွန်တော်တို့ယနေ့ထိတော်လှန်ရေးဆင်နွှဲနေတာဖြစ်တယ်ဆိုတော့ပြောချင်ပါတယ်ဒါပေမဲ့ဆောစောကကျွန်တော်ပြောသလိုပေါ့နော်မင်းအွန်လိုင်းကကျွန်တော်တို့ချင်းလူမျိုးကိုပဲတာဂက်ထားပြီးတော့ဆင်နွှဲနေတာတော့မဟုတ်ဘူးကရင်နေမှာလည်းဆင်နွှဲတယ်ကရင်မှာလည်းဆင်နွှဲတယ်ကချင်မှာလည်းဆင်နွှဲတယ်နှစ်ပေါင်း90ကျော်ပြီဖြစ်တဲ့ between ရှိအဆက်ကိုတို့ဆက်လက်ပြီးတော့ဆင်နွှဲတယ်အခုတော့စီမေပင်ကပူပြီးတော့ခြေပြန့်လာတယ်မေပြတ်မှပြီးတော့လူထုကပုံကျွာလာတယ်တိုက်ခိုက်လာတယ်စကိုင်းတိုင်းမကွေးတိုင်းမန္တလေးပြည်ထောင်စုတခွန်းလုံးမှာဒီတိုက်ပွဲဖြစ်ပေါ်နေတယ်ဆိုတော့အဲ့ဒီပုံမှာတော့ကျွန်တော်တို့အနေနဲ့ပြည်ထောင်စုတခွန်းလုံးမှာရှိတဲ့တိုင်းသူပြည်သားအားလုံးတိုင်းရင်းသားလူထုတရက်လုံးနဲ့ကျွန်တော်တို့လက်တွေ့ပြီးတော့ဆင်နွှဲနေတဲ့တိုက်ပွဲဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒီတိုက်ပွဲမှာလုံးဝနှုတ်မဆုပ်ဘူးပြီးတော့ဒီတိုက်ပွဲမှာလူထုနဲ့လက်တွေ့ပြီးတော့ပူးပေါင်းပါဝင်တာလေနောက်တားလေးမရဘူးကျွန်တော်တို့ဆက်လက်ပြီးတော့တိစ္ဆာစီစီနဲ့တတ္တိစီစီတိစ္ဆာစီစီတတ္တိစီစီနဲ့ဆက်ပြီးတော့ကျွန်တော်တို့တိုက်ပွဲဝင်သွားမယ်လို့ပဲပြောချင်ပါတယ်ဟုတ်ကဲ့ဆရာကျွန်တော်သိချင်တာကြတော့လေဒီချင်းပြည်ထဲမှာအခုဆိုလို့ရှိလို့ရှင်ဒါလက်နက်ကင်ချင်းလက်နက်ကင်တပ်ဖွဲ့တွေကဆင်နဲ့ချီပြီးတော့မှရှိတယ်လို့သိရတယ်လေဆိုတော့ဒီချင်းပြည်နယ်ထဲမှာတော်လှန်ရေးကဘယ်လောက်ထိအားကောင်းမောင်းသင့်ရှိသလဲပေါ့နော်ချင်းပြည်နယ်မှာဆိုမြို့နယ်6ခုရှိတဲ့အခါကျတော့ဘယ်မြို့နယ်တွေကိုအဓိကတော်လှန်ရေးတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်လဲစစ်တပ်ကရောဘယ်မြို့တွေကိုအဓိကထိန်းချုပ်ထားနိုင်သလဲပေါ့နော်ကျွန်တော်အဲ့ဒါသိပြရစီခင်ဗျဟုတ်ကဲ့တော့ကျွန်တော်တို့အနေနဲ့ကအစပိုင်းကာလတုန်းကကျွန်တော်တို့ငင်းချင်ရေးဆွေးနွေးပွဲ NCE ပေါ်မှာကျွန်တော်တို့တိစ္ဆာစီစီနေပဲအဲ့ဒီတိုင်းဆောင်ရွက်ကိုဂျူပန်ခဲ့ပါတယ်အဲ့လိုဂျူပန်တဲ့ကာလတုန်းကကျွန်တော်တို့အနေနဲ့စစ်သားလေးအသည့်မဆူဆောင်ဘူးလည်းနေလေအသည့်မဝေးဘူးငင်းချင်ရေးကိုပဲကျွန်တော်တို့အာသွန်ခွင့်ဆိုင်လုပ်ပါတယ်ပြီးတော့ကျွန်တော်ချင်းမျိုးသားတပ်ဦးတစ်ခုထည့်မဟုတ်ဘူးချင်းတစ်မျိုးသားလုံးကိုလည်းကျွန်တော်တို့အဲ့ဒီလုပ်ငန်းမှာပူးပေါင်းပါဝင်ဖို့ကျွန်တော်တို့ကဖိတ်ခေါ်ပြီးတော့မှအားလုံးဝိုင်းပြီးတော့လုပ်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ဆောစောကပြောသလိုကျွန်တော်တို့ငင်းချမ်းရင်ဟိုဆွေးနွေးပွဲကိုလည်းသူကဖျက်ဆီးတယ်ဒီမိုကရေစီစနစ်ကိုလည်းသူဖျက်ဆီးခြင်းနဲ့ဖက်ဒရယ်စနစ်ကိုလည်းသူကဖျက်ဆီးခြင်းနဲ့ပတ်သက်ကသာဒီမိုကရေစီဖက်ဒရယ်ပြောနေတာလက်တွေ့ကျွန်တော်တို့ဟို2015တည်း2020ကြာငင်းချင်ရွှေနွေးပွဲမှာကျွန်တော်တို့တင်ပြထားတဲ့ဖက်ဒရယ်ချီခံမှုအားလုံးကိုငင်းဆန်ကန့်ကွက်ခဲ့တာစစ်တပ်တွေပဲဖြစ်တယ်။ဒီမိုကရေစီကျင့်စဉ်တွေကိုငင်းဆန်ကန့်ကွက်ခဲ့တာစစ်သားတွေပဲဖြစ်တယ်။ဆိုတော့အဲ့ဒီကာလအတွေ့အကြုံကြီးကဒီစစ်သားတွေဟာဒီမိုကရေစီလည်းမလူလာဘူးဖက်ဒရယ်စနစ်လည်းမလူလာဘူးကျွန်တော်တို့တိုင်းရင်းသားလူမျိုးရဲ့တန်းတူခွင့်ရင်းကိုလည်းမပေးခြင်းဘူးကိုယ်ပိုင်ပြတ်ထန်းခွင့်ကိုလည်းသူတို့ဖျက်ဆီးခြင်းလည်းဆိုတာကျွန်တော်တို့သိတယ်။အဲ့ဒီအတွက်ကြောင့်ဒီဒေါ်လာကြီးမပုံကျွာလာတဲ့ခါကျတော့ကျွန်တော်တို့ချင်းမျိုးသားတပ်ဦးအစကတည်းကပြောတာကျွန်တော်တို့ဒေါ်လာကြီးကဘီတုဒေါ်လာကြီးဖြစ်တယ်ချင်းတစ်မျိုးသားလုံးပူပေါင်းပါဝင်တဲ့ဒေါ်လာကြီးဖြစ်တယ်ကျွန်တော်တို့စခန်းမှာရှိတဲ့ရေးပေါ်တချို့လေးနဲ့ကျွန်တော်တို့လုပ်နေတာမဟုတ်ဘူးဘီတုတရက်လုံးနဲ့လည်းတွေးပြီးတော့လုပ်တာဖြစ်တယ်ဆိုတော့ကျွန်တော်တို့တိပေါင်း30တူလို့ပဲကြွေးကြော်ခဲ့တယ်အခုအချိန်တန်တဲ့ခါကျတော့ဒါကျွန်တော်တို့တည်တည်ပြတ်နိုင်ပြီပြည်သူလူထုချင်းတစ်မျိုးသားလုံးကမိမိတို့ဒေသအသီးသီးကနေပြီးတော့ဒေါ်လာကြီးဆင်းသွင်းလာကြတယ်ဆိုတော့ခုချိန်မှာကျွန်တော်တို့ချင်းပြည်မှာ CDF နဲ့ကျွန်တော်တို့ Local Defense Forces တွေကစစ်စီကိုကောင်းကောင်းထွက်လာပါပြီအဲ့ဒီစစ်စီကိုအားလုံးကလေကျွန်တော်တို့ CNF နဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့ CJDC ဆိုတာကျွန်တော်တို့ဖွဲ့စည်းထားပါတယ် Chinland Joint Defense Committee
ကျွန်တော်တို့တူတူဖွဲ့စည်းထားပါတယ်ပြီးတော့အဲ့ဒီ CJDC အားလုံးချင်းလက်ဒီဖန်ဖော့စက်တွေပေါ့နော် CDF တို့အားလုံးကလည်းကျွန်တော်တို့ချင်းမျိုးသားတအုပ်နဲ့တသားသေးလက်တွဲပြီးတော့မှတိုက်ပွဲဝင်တယ်ကျွန်တော်တို့ကပဲသူတို့ကိုတင်တန်းတွေပေးတယ်ပြီးတော့သူတို့ကျွန်တော်တို့မှစစ်စုမေဆွေလေးနေတွေကိုကျွန်တော်တို့အားလုံးကပြန်ပြီးတော့တုံးကြတယ်ဒီလိုပဲကျွန်တော်လက်ပြီးတော့လက်တွဲပြီးတော့တိုက်ပွဲဝင်နေကြပါတယ်ဆိုတော့မင်းအွန်လိုင်းကဟိုတုန်းကCNL ဆိုတာတဆူတဆူတော့မရှိပါဘူးဘာကြီးပြောတယ်ကျွန်တော်တို့မတုံ့ပြန်ပါဘူးဒါမဲ့လက်တွေ့ချင်းတန်တဲ့ခါကျတော့သူမြင်ပါလိမ့်မယ်ကျွန်တော်တို့လက်ရှိချင်းဒီမှာ CNA CDF အားလုံးပေါင်းလိုက်ရင်လက်နဲ့ခြင်ပြီးတော့တင်တန်းကောင်းကောင်းရှင်းထားပြီးသားနှစ်တောင်းကျော်ရှိပါပြီအဲ့ဒီနှစ်တောင်းကျော်ရင်အားနဲ့ကျွန်တော်တို့ချင်းပီကိုကောင်းကောင်းကျွန်တော်တို့ထိနိုင်တယ်ကောင်းကောင်းကပ်ဝေးနိုင်တယ်ပြီးတော့အခုချိန်မှာကြည့်ပါဟိုပြီးခဲ့တဲ့ကာလမှာပေါ့လေချင်းပီအုပ်ချုပ်ရေးကိုတာဝန်ဖေးထားတဲ့ချင်းပီနေဝန်ကြီးချုပ်ပဲခေါ်ခေါ်မြောင်းလှိုင်းရဲ့လက်အုပ်မှာအလုပ်နေတဲ့လူကပြောတယ်ငါခါခါနေငါမိုင်ထိတော့မသွားနိုင်ပါဘူးတဲ့ဆိုတော့သူနေပြီးတော့ရှိဝေးသွားတော့မယ်ဆိုရင်ဟယ်လီကော်ပတာနဲ့သူ့ကိုလာခေါ်တယ်သူပြောချင်တာအခုတိုက်ပွဲတွေနေ့စဉ်နေ့မြတ်ဖြစ်နေတာဟာခါမြို့ပေါ်မှာဖြစ်တယ်ပြီးတော့ကျွန်တော်တို့မြို့တီတီမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ချင်းပီကိုကြည့်မယ်ဆိုရင်ချင်းပီနေရဲ့ခုနချင်းပီနေဆိုတာဟိုကျေးလေးဒေသကိုကြည့်ခန်းတဲ့ပီနေဖြစ်တယ်ချင်းပီနေရဲ့ခုနစီရခိုင်နှုံးတော့လူဦးကြီးကကျေးလေးဒေသမှာနေထိုင်တာဖြစ်တယ်ဆိုတော့အဲ့ဒီကျေးလေးဒေသအလုံးကစစ်ကောင်စီကလုံးဝကိုမတော်နိုင်တော့ပါဘူးမလွှတ်မှုနိုင်တော့ပါဘူးဟာခါမြို့တော်မှာတဝဲလုံးတော့သူတို့မထိန်နိုင်ပါဘူးဆိုတော့နေ့စဉ်နေ့မြတ်တိုက်ပွဲတွေဟာခါနီတွဲမှာပဲဖြစ်တယ်တလောကမီဒီယာတွေလက်တရီထားမိမှာပဲကျွန်တော်တို့ CNF စကန်တကူပေါ့လေလုံခါဒါကတို့ဘုံချေပြီးတော့ဟိုဖြက်စီးတဲ့ထင်နေတာတို့ကဆိုတော့ဒါပေမဲ့အဲ့ဒီဘုံချေတဲ့နေရာကျွန်တော်ပြောချင်တာဟာခါနဲ့၃မိုင်ပဲကွေးဝေးတယ်လေဟာခါမဲ့၃မိုင်နဲ့ဝေးတဲ့ဒေသတွေမှာကျွန်တော်တို့စကန်တွေအများကြီးရှိတယ်အခုကင်ဗစ်တိုးရီယာသို့တော့ပြောတယ်လို့ကျွန်တော်တို့အုတ်ချုပ်ရေးနဲ့ကျွန်တော်တို့ရဲ့ဟိုဘီတူဆက်ဆံရေးဌာနပဲဖြစ်တယ်တကယ်စီစကန်တွေကချင်းပီနေထေးမှာပဲအလုပ်ရှိတယ်သူတို့လည်းမသိပါဘူးဆိုတော့သူတို့တီးတော့ဘုံချေတာဟာခါနဲ့၃မိုင်กว่าမှာပဲရှိတယ်တော့ကျွန်တော်ပြောချင်နေတာခုချိန်မှာစစ်ကောင်စီကမချွတ်မှုနိုင်ပါဘူးနေမေမထိန်ချုပ်နိုင်ပါဘူးနေမေကိုတကယ်ထိန်ချုပ်နိုင်တာကျွန်တော်တို့ချင်းပီသူတွေပဲဖြစ်တယ်ကျွန်တော်တို့ကဘာခေါ်မလဲဆိုတော့လက်နဲ့အင်အားအလုံးအလောက်သာရှိတယ်ဆိုရင်တော့ကျွန်တော်တို့ချင်းပီတခုလုံးထိန်ချုပ်ဖို့ဆိုတာကျွန်တော်တို့လက်ထိတ်မှာပဲရှိပါတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ဒီလိုမျိုးတော်လိုင်းအင်အားစုတွေကအခိုင်အမာပေါ့နော်အာခေါင်းပေါင်းတဲ့ရှိပေမဲ့ဒီလိုဌာနချုပ်လိုနေရာတော့မှဘုံလာကျဲခံရတော့မတုံ့လောက်ဘူးလားခင်ဗျာမတုံ့လောက်ပါဘူးဘာလို့မတုံ့လောက်ဘူးလဲဆိုတော့သူတို့တရင်ကိုကျွန်တော်တို့နံပါတ်1ဂျူတိထားတယ်နံပါတ်2သူတို့ကမေပင်နဲ့သူတို့ဟိုသူတို့ကျွေးကြော်တယ်လို့တစ်ပတ်တွင်းမတိုက်ခိုင်းနိုင်ပါဘူးနှစ်ပါကျွန်တော်တို့ခုခတ်နေပါပြီပြီးတော့ဒါကဆင်းဆင်းပြောရဆိုးဆိုးကျွန်တော်ပြောသူလူလေမြောင်းလိုင်းကလေရင်ကိုတုံးတယ်ဆိုတာသူစစ်သားမေပင်စစ်သားတွေကိုသူတုံးမချနိုင်လို့ပဲဖြစ်တာလေအဲ့ဒီခါကျတော့ तू आर desperate ဖြစ်နေပြီအာလုံမိရလုံနေပြီဂိုင်မိရဂိုင်နေပြီသူတို့လုံမိရလုံဂိုင်မိရဂိုင်တဲ့ theme မှာဒီလေရင်နဲ့ပုံချေတာပဲရှိတယ်ကေဒီလေရင်ကမြောင်းလိုင်းအပင်နှင်းရှိလို့လဲဒီလူလေရင်မျိုးပြီးတော့ဒီလူလေရင်မျိုးကျွန်တော်တို့ချင်းပီတစ်ခုလုံးတိုက်ခိုက်ပြီးတော့ဖျက်ဆီးပြီးမြန်မာနိုင်ငံတစ်ခွန်းလုံးကိုတိုက်ခိုက်ဖြည့်ဆည်းဖို့အတွက်သူ့မှာလေရင်စီဘလို့ရှိလဲသူ့မှာပိုင်လုံးကောင်းကောင်းဘလို့ရှိလဲအဲ့တော့ကျွန်တော်တို့တွေ့ချက်မယ်ဆိုရင်မြောင်းလိုင်းကနှုတ်ဆုံးဇက်လန်းကပုံနေပါပြီဟုတ်တယ်ကျွန်တော်တို့ဟိုကျွန်တော်တို့တိုင်းပြည်ရဲ့ဘန္တာငွေကိုသုံးပြုတ်ပြီးတော့မှစစ်ပေါင်းကွန်နစီထူထောင်တဲ့တပ်မတော်ရဲ့ရန်တရားကိုတစ်နှစ်တစ်နှစ်အတွင်းမှာကျွန်တော်တို့ဖျက်ချဖို့ဆိုတာတတော်တော်မလွယ်ပါဘူးဒါတော့ကျွန်တော်တို့အလုံးဟိုတာမန်ဦးနှုတ်နဲ့စဉ်းစားပြီးတော့ကျွန်တော်တို့တွေ့ချက်လို့ရပါတယ်ပြီးတော့မြန်အောင်လှိုင်းနိုင်ငံတော်ရန်တရားတစ်ခုလုံးကိုလည်းသူထိန်းချုပ်ဖို့ကြိုးစားနေစေပဲဒါပေမဲ့ကျွန်တော်တို့အဲ့ဒီသူထိန်းချုပ်ဖို့ကြိုးစားနေတဲ့နိုင်ငံတော်ရန်တရားတစ်ခုလုံးကိုကျွန်တော်တို့တစ်ခုပြီးတစ်ခုဖြိုချတယ်ဆိုတာအားလုံးသိပေဖြစ်ပါတယ် CDM လှုပ်ရှားမှုတော့ကျွန်တော်တို့ဖြိုချတယ်တပိတ်တိုက်ပွဲကြောင့်ဖြိုချတယ်ပြီးတော့ကျွန်တော်တို့ PDF တွေကျွန်တော်တို့ ERO တွေပေါင်းပြီးတော့ဖြိုချတယ်ဆိုတော့သူ့အတွက်ကျွန်တော်တို့နေတဲ့ဟိုစီးရီးတစ်ခုထည့်မဟုတ်ပါဘူးဖက်ပေါင်းဆောင်ကသူ့ရဲ့ငွေကြေးရှိရှိမှုကိုကျွန်တော်တို့ဖျက်တော့နိုင်တယ်။သူ့ရဲ့အုပ်ချုပ်ရေးရန်တရားကိုကျွန်တော်တို့ဖျက်တော့နိုင်တယ်။တစ်ခုပြီးတစ်ခုကျွန်တော်တို့လုပ်နေတာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့စီးရီးတစ်ခုထည့်ကိုကြည့်ဖို့မလိုဘူး။တ
ဖက်ပေါင်းစုံကကျွန်တော်တို့ကြည့်မယ်ဆိုရင်ဖက်ပေါင်းစုံကကျွန်တော်တို့ပဲပါစီရပါတယ်လို့ကျွန်တော်ပြောချင်ပါတယ်